ลับรันยูก็จ้องตาตะเบสแกงကိုရဲတပ်ဖွဲ့ကဒီနေ့အကျန့်ဖက်ရိုင်းတဲ့ဖြိုခွင်းလိုက်ပြီးရန်ကုန်လှဲထဲမှာအင်အားတရာကျော်လောက်ရှိမဲ့ចောင်းသူចောင်းသားတွေကဆန္ဒပြခဲ့ကြတာပါဘိုက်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 တရန်ဇေရှိမှာဆန္ဒပြသူတွေကလက်ပရန်တပိတ်စကန်ကိုအကျန့်ဖက်ဖြိုခွဲတာကိုကန့်ကွက်ကြောင်းနေ ဒီမိုကရေစီပညာရေးအမြင့်ဆုံးပြဌာန်းပေးဖို့တောင်းဆိုကြပါတယ်။ဒီနေ့ဆန္ဒပြမယ်လို့ချိုးတင်သတင်းရထားတဲ့အတွက် ရဲတပ်ဖွဲ့ကလှည့်တန်းဈေးရှိမှာလုံခြုံရေးအင်အားအများပြားချထားပြီးလှည့်တန်းဈေးနဲ့စင်ကြယ်ဆန်တာကိုလည်းခိတခဏပိတ်ထားတာကိုတွေ့ရပါတယ်။လှည့်တန်းလမ်းဆောင်ကနေစုလေဖျားအထိလမ်းလျှောက်ဆန္ဒပြဖို့စူးစမ်းခဲ့တဲ့တပိတ်တက်ကိုရဲတပ်ဖွဲ့ကအင်အားအဆင့်ဆင့်သုံးပြီးပိတ်ဆို့တားဆီးခဲ့ပါတယ်။ဒီလိုတားဆီးပိတ်ဆို့မှုတွေရှိပေမဲ့ចောင်းသားတွေကလက်မခံဘဲဆက်လက်ချီတက်ခဲ့ကြပါ
मीपिया तक चौना को तीमे को जेठ फोगा जाने फैंसी के बारे ပြမသဘေးစေချောင်းကလာတဲ့ចောင်းသားတွေကပညာရေးပြုပြင်ပြောင်းလဲရေးကိုပြေဆုံးဆွေးနွေးတဲ့နည်းနဲ့ဖြည့်ရှင်းမှုစူးစမ်းပေမဲ့အကျန့်ဖက်ဖြိုခွဲခံခဲ့ရတယ်လို့ပြောပါတယ်။ဟုတ်တပ္ပရမလည်းကြိုက်တယ်ဒီမှာလည်းကြိုက်တယ်ရိုးလည်းကောင်းဥစ္စာဘုရားဘုလုံးတင်ဘုလုံးလည်းကျွန်တော်တို့ကကြီးကိုယ်တယ်လမ်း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 တော်တယ်။ចောင်းသားတွေကိုရှစ်ဆက်လမ်းလျှောက်ဆန္ဒမပြဘူးရဲတပ
ไอ้น้องมาย้ายล่ะตัวเราไม่ได้ไม่เอาได้ฮ่าพี่ดูลูกๆเบี้ยย้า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 ยဒီနေ့စနားပြပွဲကိုရဲတပ်ဖွဲ့နဲ့သဘောတူညီချက်အရရနာလိုက်ရပေမဲ့သူတို့တောင်းဆိုနေတဲ့ဒီမိုကရေစီပညာရေးပြုပင်ပြောင်းလဲမှုမရမချင်းဆက်လက်တောင်းဆိုသွားမယ်လို့ပြောပါတယ်သူသဖြင့်ပေါ့ဗျာကျွန်တော်ပြည်သူတွေကိုရဲတပ်ဝင်တွေရဲ့အကြမ်းဖက်မှုကြောင့်စိုးရိမ်ထိန်းလဲမှုတွေမပြည့်စုံခြင်းကျွန်တော်တို့ကြောင်းသားကျွန်တော်ခံရတယ်ဒါပေမဲ့ကျွန်တော်တို့ကြောင့်ပြည်သူတွေမျက်ရည်မကျစေခြင်းဒါကြောင့်မို့ကျွန်တော်တို့အခြေအနေတင်းမောင်းမှုကိုရှော့ချပြီးတော့ကျွန်တော်တို့ဖမ်းထားတဲ့ကြောင်းသားကိုပြန်ပေးရင်ကျွန်တော်လူစုခွဲပေးမယ်ဆိုပြီးတော့ညှိပါတယ်ညှိတဲ့ကျွန်တော်ကြောင်းသားကိုပြန်ပေးတယ်ဒါပေမဲ့ခင်ဗျားတို့လည်းကျွန်တော်ကြောင်းသားကိုမေးကြည့်လို့ရတယ်အရိုက်ခံပြီးမှအဖမ်းခံရတာတော့ပြန်လွတ်လာရတော့ကျွန်တော်ဘက်ကဂရီတီတယ်ကျွန်တော်ကြောင်းသားတွေဂရီတီသားနဲ့ကျွန်တော်လူစုခွဲပေးလိုက်တယ်ဒါလက်ရှိအနေကအမြင်ပါဒါပေမဲ့ကျွန်တော်တင်ချာဖို့ပြောမယ်ကျွန်တော်လိုချင်တဲ့ဒီမိုကရေစီပညာရေးမရသေးဘူးနော်အဲ့တော့မရသေးဘူးဖြစ်တော့ဒီနိုင်ငံမှာဘာမှဆိုဖြစ်လာနိုင်သေးတယ်ကျောင်းသားတွေအများကြီးကြံသေးတယ်ဒါကျွန်တော်အားလုံးကိုပေးချင်တဲ့ message ပါလက်ပတ်မျိုးမှာရဲတပ်ဖွဲ့ကရိုက်နှက်ဖမ်းဆီးတဲ့အတွက်ကျောင်းသားကျောင်းသူတွေအဖမ်းခံခဲ့ရပြီးသတင်းမီဒီယာသမားတွေလည်းထွက်ပြေးတိမ်းရှောင်နေရသူတွေရှိပါတယ်ခင်ဗျာ